တမောခီးစင်နဲ့အမရလို့ဂေပေါင်း2000နဲ့ပါတီတောင်းမဲ့ဥက္ကမင်းမောင်အလုံးမဲမင်္ဂလာပါဗမစ်နောင်ကနေချွတ်ဆိုလိုက်ပါတယ်ဥက္ကမင်းမောင်လို့ပြောလိုက်တာနဲ့ဂေးရောက်9000ပါတဲ့တမောကြီးကိုအရင်ဆုံးပြင်းပြင်းမိကြမှာပါဥက္ကမင်းမောင်ကတစ်ချိန်ကမင်းကလေးတွေတက်တက်လို့အားပေးကြရတဲ့နမကြီးမင်းသားဖြစ်ခဲ့ဘူးသူပါအဲ့ဒီနောက်မှာဥက္ကမင်းမောင်ကနိုင်ငံသားကိုထွက်သွားခဲ့ပါတယ်လွန်ခဲ့တဲ့၈နှစ်လောက်တုန်းကတော့ဥက္ကမင်းမောင်ကမြန်မာနိုင်ငံကိုပြန်လာခဲ့ပြီးဖမ်မီတင်လုပ်ခဲ့ပါတယ်အဲ့ဒီတုန်းကတော့စင်ပေါ်ကိုကောင်မလေးတွေဆွဲခေါ်ပြီးဇွတ်ချခဲ့ရသူပါအခုတော့ဥက္ကမင်းမောင်ရဲ့တင်မောခီးစင်ကြောင့်သူဟာဂဲတယောက်ဖြစ်မှန်းအလုံးကသိရှိသွားလို့လွတ်လွတ်လပ်လပ်ပွင့်လန်းသွားပါပြီဥက္ကမင်းမောင်ကဂဲရောက်9000ပါတဲ့တင်မောခီးစင်မှာအရက်ပြောခဲ့တာကြောင့်မြန်မာနိုင်ငံကအမျိုးသားတွေရောအမျိုးသမီးတွေရောပါအားကျခဲ့ကြပါတယ်နောက်နေ့တင်မောခီးစင်မှာလည်းလိုက်ချင်သူတွေကလည်းငွေတွေကြိုတင်ဆုထားကြပါတယ်အခုတော့တင်မောခီးစင်ကိုတစ်နှစ်ဆောင်စရာမလိုပဲဘန်ကောက်မှာကျင်းပမဲ့ဂေးပါတီကိုတက်ရောက်နိုင်အောင်ဥက္ကမင်းမောင်ကစီစဉ်ထားတယ်လို့ဆိုပါတယ်အဲ့ဒီပါတီကတော့ G Circuit ဂေးပါတီဖြစ်ပြီးတကပလုံးကဂေးရောက်2000လာရောက်မှာဖြစ်ပါတယ် G Circuit ဂေးပါတီကိုဘန်ကောက်မှာတစ်နှစ်နှစ်ကြိမ်ကျင်းပလေးရှိပါတယ်အာရှရဲ့အကြီးဆုံးဂေးပါတီလည်းဖြစ်တာကြောင့်ဂေးတော်မျှော်လင့်နေရတဲ့ပွဲလေးလည်းဖြစ်ပါတယ်ဆောင်ခရပွဲတော်မှာတစ်ကြိမ်နှစ်တစ်ကူမှာတစ်ကြိမ်ကျင်းပလေးရှိပြီးတစ်ကြိမ်ကျင်းပရင်၄ရက်ခန့်ကြာမြင့်ပါတယ်အဲ့ဒီဂေးပါတီကိုဥက္ကမင်းမောင်ကတောင်းအုံးမဲ့ပြင်လိုက်ချင်တဲ့သူတွေအတွက်လည်းခီးစဉ်ပက်ကေ့ချ်တွေကိုစီစဉ်ထားပါတယ်ဥက္ကမင်းမောင်တို့မိသားစုကအရင်ကတည်းကခီးသွားဝန်ဆောင်မှုလုပ်ငန်းကိုလုပ်ကင်တာဖြစ်ပါတယ်ကိုဗစ်ကြောင့်ခီးသွားလုပ်ငန်းကရပ်နားထားရတာ၄နှစ်ကြာသွားပါပြီဥက္ကမင်းမောင်ကမိသားစုစီးပွားရေးလုပ်ငန်းကိုကူညီရလဲရောက်အောင်သူကိုယ်တိုင်လည်းလက်ပြအောင်လက်ပတ်ချင်တဲ့သူတွေကိုလည်းအဆင်ပြေအောင်ဒီလိုခီးစဉ်ကိုဆွဲထားတာဖြစ်ပါတယ်။ဥက္ကမင်းမောင်ကတော့ဘန်ကောက်မှာကျင်းပမဲ့ G Circuit Gay Party ကိုအရန်ရင်ခုန်နေပါပြီ။အရေးပါတီကိုသူ့ရဲ့ crush လဲလာမဖြစ်လို့ဖျားလဲဖူးလဲဦးလဲတူးမယ်လို့ဆိုပါတယ်။ဥက္ကမင်းမောင်က G Circuit Gay Party အတွက်အဝတ်အစားတွေကိုတိတ်ချပြင်ဆင်ထားပြီးပါပြီ။တင်မောခီးစဉ်မှာဂေးရောက်9000ပဲပါဝင်ပေးမယ်လေ။ဒီပါတီမှာတော့ဂေးရောက်2000တောင်လာရောက်ဆင်နွှဲမှဖြစ်လို့အရင်ကထက်4000တောင်ပိုပြီးများပြားပါတယ်။တချို့ကတော့တင်မောခီးစင်နဲ့လိုက်ပါခွင့်မရတာကြောင့်ဂေးပါတီမှာပျော်ရွှင်မှုစီစဉ်နေကြပါပြီ။ဥက္ကမင်းမောင်ကတော့ဂေးပါတီရောက်ရင်လည်းအရင်လိုဗီဒီယိုတွေရိုက်ပြအောင်ပါပေါ့။တင်မောခီးစင်မှာလည်းဥက္ကမင်းမောင်ကတကြော့ပြန်နာမည်ကြီးခဲ့ပြီးအနှွေပညာအလုပ်တွေလည်းလက်ခံလာရပါတယ်။အခုဆိုရင်ဥက္ကမင်းမောင်ကိုကြော်ညာတွေဇလန်းတွေရိုက်ကူးဖို့တောင်ကဲလန့်လာကြပါပြီ။သူရဲ့ဖြစ်တည်မှုကိုပရိသတ်တွေကလည်းလက်ခံသွားကြပြီးပွင့်လင်းတဲ့အပြောဆိုလေးတွေကြောင့်ပရိသတ်တွေလည်းတိုးပွားလာပါတယ်။ဥက္ကမင်းမောင်ကဒီတစ်ခေါက်ဂေးပါတီမှာလည်းဘလို့အဆန်းပြားရင်ဖက်ရှင်တင်နဲ့ပရိသတ်တွေအံ့ဩသွားအောင်လုံးမလဲဆိုတာစောင့်ကြည့်သွားရမှာဖြစ်ပါတယ်။ဂေးပေါင်း2000ကျော်လာရောက်မဲ့ပွဲမှာဆင်နွှဲအောင်မဲ့ဥက္ကမင်းမောင်နဲ့ပတ်သက်ပြီးတော့ပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါဦးနော်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုက်အတွက် baking ပျော်ရွှင်ပါစေ။